ဝေဖန်နေသူတွေကိုစစ်မှာရုံပုံလေးထောင်ပြီးတော့ဥတင်ကြောဖို့ပြောလိုက်တဲ့ရုံလေးသိမ်းမရင်စီကိုယုံလေးကမြန်မာရုပ်ရှင်ဇာတ်ကားတွေကို next level ရောက်စေချင်တာကြောင့်အရှင်ဇာတ်ကားတွေကိုခုံကြားခံပြီးတော့ထုတ်လုပ်တတ်သူပါဒီအပိုင်းမှာလည်းရုံလေးကိုယ်တိုင်ထုတ်လုပ်သူဒိုက်တာမင်းသားလုပ်ထားတဲ့နူးပြတွေကလမ်းမရုပ်ရှင်ဇာတ်ကားကြီးကိုရုပ်တင်ခဲ့ပါရီရုပ်တင်စာပထမရက်မှာနာချီမဲသူကတယောက်တောင်မရှိတာကြောင့်ရုံလေးကခြေခွဲဝင်နေပြီးနုပညာလောကရဲကနေထွက်ခွာဖို့ဆုံးဖြတ်လိုက်ပါသေးတယ်တင်ချောင်းတောင်ကုန်ခံပြီးတော့ရှယ်ကူထားတဲ့စကားကိုတရားမှလာမကြည့်ရကြ။ကျော်လေးကတော့နုပညာလောကရဲကတောင်နိုင်မယ်လို့ပြောခဲ့တာပါ။ရုပ်ပြတွေကလက်မရုပ်ရှင်စကားတွေမှာအောင်လေးထိုင်ရောထက်ထက်ထွန်းတို့လည်းပါဝင်ပါရီ။အရှင်စကားဖြစ်တာကြောင့်လူအင်အားများများနဲ့ရှယ်ကူထားပြီးတော့တနစ်ခွဲကြော်ကြအောင်ချိန်ပေးထားတဲ့စကားဖြစ်ပါရီ။ရုပ်တင်ဝေးရတဲ့အချိန်မှာတော့နုပညာလောကတွေကမိတ်ဆွေတွေကရောပရိသတ်တွေကပါအဖက်မလုံးလို့ရုံလေးဟာစိတ်တဲ့ကြပါပါရီ။နောက်ရက်မှာတော့ရုံလေးဟာမူပြီးတော့ရှော့ရင်းမိတာဖြစ်တဲ့အကြောင်းဝန်ခံလိုက်ပါရီ။တကယ်တော့သူ့ဇက်ကားကလာကြည့်သူတွေလည်းရှိပြီးတော့ဒူလာကြည့်အောင်လို့ရှောက်ရည်တာပါလို့ဆိုပါရီသူ့ရဲ့ marketing စနစ်ကြီးကတော့ဘယ်သူမှမစင်စားနိုင်တဲ့အနေအထားတစ်ခုကိုရှောက်ပါပါရီရှုံးလေးတရားကိုသိန်း6000ရှုံးပေါ်နေပြီဆိုပြီးတော့ဝမ်းသာနေသူတွေကိုရှုံးလေးကသူ့ကွက်ထဲရောက်လာအောင်လိုက်ပါရီဝေဖန်နေသူတွေကလည်းသူကျေးဇူးနဲ့မကင်းတာကြောင့်ရုံလေးကိုကျေးဇူးရှင်တွေပါလို့သတ်မှတ်ပြီးခီးအားစင်မှာကုငယ်ဝတ်တောင်မှပြောခဲ့ပါသေးတယ်ခီးအားစင်မှာရုံပုံကိုထောင်ထားပြီးတော့သူ့ကိုကုဝယ်တင်ကြောင်ပြောနေလို့ရုံလေးကိုဝေဖန်သူတွေလည်းရှိနေပါရီသူရုပ်ရှင်ကိုလူတွေလာမကြည့်ဘူးလို့လက်ကွက်သုံးထားတဲ့ marketing နည်းလမ်းဖြစ်ပြီးရှုံးကင်းရုံရှင်ဖြစ်နေပါရီအားရအပေးသူတွေနဲ့လည်းတက်ပုံတွေတွဲရိုက်ပြီးတော့ရှုံးလေးကိုကဲမီပေးတီကြောင်မှပြောနေကြပါရီလက်တွေ့ဘဝမှာလည်းရုပ်ရှင်တွေအတိုင်းဖြစ်တင်တာတွေကိုမဖြစ်အောင်သင်ငယ်စာယူတင်တာကြောင့်ဒီဇက်ကဖန်တီးပေးတဲ့ရုံလေးကိုတောင်မှကျေးဇူးတင်နေကြပါရီရှုံးလေးကဇလန်းရွေးချယ်တဲ့နေရာမှာလည်းကောင်းမွန်နေပြင်တရုတ်ဆောင်တဲ့နေရာမှာလည်းအဝင်ကွင်းကြားဖြစ်နေပါရီတကယ်ဆိုတရားလို့ပြပြအောင်စူးစမ်းထားတာကိုတော့ရုပ်ရှင်ကိုသွားကြည့်ထားတဲ့သူတိုင်းကလက်ခံကြပါရီတရုတ်လေးသိန်းနဲ့မျက်နှာအိုက်တင်ကိုတရုတ်ပေါ်သွားအောင်လူမိုက်တွေကိုလေ့လာပြီးတော့တရုတ်ဆောင်ထားတာပါအဆိုတော်ဖြစ်နေလို့အတန်းနေတန်းထားတဲ့လေတန်းကလည်းဟာကွက်မရှိအောင်ကောင်းမွန်နေလို့ဒီနေ့ကတော့ရုံလေးတွေကယ်ဒမီစုကြီးခေါ်ဆောင်လာတော့ပါပါအစားကတော့ရုံလေးကသူ့ဇက်ကားကိုနုပညာလောကရဲမှာသူ့ကူညီပေးဖို့ရဲ့မိတ်ဆွေတွေကလည်းဝန်းရံပေးကြတဲ့အကြောင်းမိတ်ဆွေကမရှိတော့ဝန်းနေရတာပြေချောင်းပြောခဲ့ပါသေးတယ်အခုတော့အားလုံးကလဲခွက်တွေဖြစ်ပြီးဘယ်သူနဲ့မှမတူတဲ့မားကတ်တီကြီးဖြစ်နေတာပါရှုံးရဲ့တရုတ်ဆောင်ပုံတွေကအရန်မိုက်နေလို့ကယ်ဒမီစုကတော့ပြေးမလို့အကြောင်းချီကျူးနေကြပါရီနေဝင်တဲ့ဆိုတော့ကနေမင်းသားဖြစ်သွားပြီးကယ်ဒမီရသွားခဲ့တယ်လို့ရှုံးလေးကယ်ဒမီစုနဲ့နှိစက်လာပါပြီတကယ်အရှိဇကားကိုပြီးရိုက်ကူးထားတာကမြမရုပ်ရှင်တော်ကတိုးတက်ဖို့တွေလမ်းစာတစ်ခုဖြစ်ပြီးရှုံးလေးလိုရင်းနှီးလိုစိုးစားရဲမှသာဒီဇကားကပေါ်လင်လာမှာပါရှုံးလေးကတော့သူ့ရဲ့ marketing အမြင်မှုကိုဝမ်းသာနေပြီးဝေဖန်သူတွေကိုလည်းသူ့ကိုကိုးဝယ်ဖို့အတွက်ပြောနေကြပြီဖြစ်ပါရီဒီအားစင်မှာရုပ်ပုံကိုကိုးကွယ်ပြီးတော့ကရော့ဖို့ပြောနေတဲ့ရှုံးလေးဟာမြို့ပြတွေကလမ်းမရုပ်ရှင်နဲ့ကယ်မီစုချေစုကူးသွားနိုင်မလားဆိုတာကိုမမပြောခဲ့ပေးပါအောင်ရှင်။ယေရှုအားပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့ဒီမှာပြန်လည်ဆုံတွေ့ကြရအောင်ပါ။